ဒီနေ့ကျွန်တော်တို့ကစင်ကြင်ရမယ့်အရာကတော့အစေခံခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ပြန်လဲဝင်ကအတိပေးလို့ပါတယ်လို့အစေခံခြင်းအကြောင်းလေးเนาะပြန်ပြီးခွာယူစေခြင်းနဲ့ပုဂ္ဂိုလ်ကိုလည်းပြန်လဲပြီးတော့မှစစ်ဆေးပြီးတော့မှပြန်လဲပြီးစောက်ဖို့ဖြစ်တယ်အစေခံခြင်းဆိုတာကဒီစကလုံးဒီနာမည်ကတော့အထင်ကြီးစရာမရှိဘူးလူတွေမကြိုက်ဘူးဒါအောက်ကြနောက်ကြစကလုံးဖြစ်တာစေခံခြင်းလို့ပြောရင်ဒါကနှိမ်တယ်အောက်ကြတယ်အရာပေါ့နော်စကလုံးရဘဝအရာကြည့်တော့မမြင့်မြတ်ဘူးပေါ့ဒီလိုထင်ရတာရှိသို့တော့ကျမ်းစာထဲမှာအစေခံခြင်းဆိုတာရှိတယ်လို့ပဲအဲ့ဒီအစေခံခြင်းကအဲ့ဒီအစေခံကဘာလို့လဲဆိုရင်သခင်ယေရှုကိုယ်တိုင်ဖြစ်တယ်အစေခံဆိုတဲ့စကလုံးပေါ်အစေခံဆိုတဲ့ဘဝပေါ်သခင်ယေရှုကဖြစ်နေတာကိုကျွန်တော်တွေ့ရပါတယ်လို့ဒီနေ့ကျွန်တော်ကိုယ်ွယ်နေတဲ့အကြီးမြတ်ဆုံးအမြင့်မြတ်ဆုံးကယ်တင်ရှင်ဘုရားကဘယ်လိုဘဝနဲ့အသက်ရှင်လဲဆိုရင်အစေခံဘဝနဲ့အသက်ရှင်တယ်အစေခံဆိုတဲ့နာမည်နဲ့အသက်ရှင်ခဲ့တာဖြစ်ပါတယ်ရှမသက်ခရစ်ခန်းကြီး20အငယ်20နဲ့8မှာဖတ်လို့ပါတယ်ရှမသက်ခရစ်ခန်းကြီး20အငယ်20နဲ့8မှာသူတော်ဘာအစေကိုခံခြင်းက၎င်းမိမိအသက်ကိုဆွံ့၍လူများကိုရွေးခြင်းက၎င်းချွတ်လာသည်ဖြစ်၍ထိုနည်းသူတင်တို့တွင်အကဲအမှုပြုလိုသောသူကိုတင်တို့အစေခံဖြစ်စေတင်တို့တွင်အထွတ်အမြတ်လုပ်ချင်သောသူကိုလည်းတင်တို့ကြွဖြစ်စေဟုမိန့်တော်မူ၏အစေခံခြင်းနဲ့ပတ်သက်ပြီးမိသားစုမှာအရေးကြီးမိသားစုမှာလည်းအစေခံတဲ့လူရှိရင်အားလုံးအစင်ပြေအသင်းတော်မှာလည်းဒီလိုပဲနိုင်ငံမှာလည်းဒီလိုပဲအဲ့တော့ဒီအစေခံခြင်းဆိုတာကလူတိုင်းအတွက်အိမ်တိုင်းအတွက်အသင်းတော်တိုင်းအတွက်အရေးကြီးတဲ့အရာဖြစ်တယ်မိသားစုမှာမိဘနှစ်ပါးဟာခိုင်းစရာမလိုပဲနဲ့မိသားစုအတွက်အစေခံဖြစ်ကြတယ်မိဘနှစ်ပါးဟာမိသားစုအတွက်အစေခံဖြစ်တယ်ခိုင်းစရာမလိုဘာဖြစ်လို့လဲဆိုတော့မိဘနှစ်ပါးဟာသူတို့အိမ်တော်ကိုသူတို့ချစ်တဲ့အတွက်ကြောင့်သားသမီးတွေအတွက်သူတို့အမြဲအစေခံပြီးသူတို့အိမ်မှုကိစ္စအတွက်သူတို့အမြဲအစေခံမိဘတစ်ပါးဟာဘာလို့အိမ်မှုကိစ္စအတွက်အစေခံတယ်သားသမီးအတွက်ဘာလို့အစေခံလဲလို့မေးရင်မိဘတစ်ပါးဟာမိသားစုကိုချစ်ပြီးသားသမီးကိုချစ်လို့ဖြစ်တယ်ဒါကြောင့်မေတ္တာကအစေခံခြင်းကိုဖြစ်စေတယ်မေတ္တာကသာလေမိသားစုကိုအစေခံတဲ့ခြင်းသားသမီးကိုအစေခံတဲ့ခြင်းဖြစ်ပါတယ်ဘာကြောင့်လဲဆိုတော့မိဘနှစ်ပါးဟာမိသားစုကိုချစ်တဲ့အတွက်ကြောင့်မိသားစုရဲ့ဝေယဝိဆတွေအစေခံဖို့အမြဲအသင့်ရှိတယ်။နေမကောင်းရင်လည်းထားလို့တယ်၊ကောင်းကိုက်ရင်လည်းထားလို့တယ်။မအားဘူးဆိုတာကိုဘယ်တော့မှမပြောဘူးမိဘနှစ်ပါးက။ဘာကြောင့်လဲဆိုရင်သူတို့ဟာမိသားစုကိုချစ်တဲ့လူဖြစ်တာကို။ဒါသမီးအတွက်လည်းမိဘနှစ်ပါးကအစေခံကြတယ်။ဘာဖြစ်လို့အစေခံတယ်လဲ။သူတို့သားသမီးကိုချစ်တယ်။သားသမီးတွေကငါတို့ပညာရေးအတွက်ငါတို့ချမ်းသာရေးအတွက်ငါတို့ဘဝအတွက်အစေခံပေးပါလို့မိဘနှစ်ပါးကိုတောင်းဆိုစရာမလိုပဲနဲ့မိဘနှစ်ပါးဟာသားသမီးရဲ့ပညာရေးစောင့်ဝင်နေအတွက်အမြဲအစေခံပေးတယ်။ဘာဖြစ်လို့လဲ။သူဟာသားသမီးတွေကိုချစ်တာကိုအဲ့ဒီချစ်ချင်းမေတ္တာစိတ်ကအစေခံပေးနိုင်အစေခံဖြစ်စေ။ကျွန်တော်သားသမီးတွေမနိုင်ပါဘူး။နော်မနိုင်ပါဘူးပဲလေမိဘနှစ်ပါးဟာသားသမီးတွေအစေခံတယ်။ဒါကြောင့်မိသားစုမှာဒီအစေခံပေးတဲ့မိဘတွေကြောင့်သားသမီးတွေအစဉ်တရားတယ်မိသားစုရဲ့ဝေယဝိဆတွေအတွက်အိမ်မှုကိစ္စဝေယဝိဆတွေတဲ့မိဘနှစ်ပါးကအစေခံလို့အိမ်မှာအစဉ်ပြေတာလေအမိုက်တွေ့ရင်လည်းမျက်ရှည်လာရင်လည်းပြင်းကူတက်ရင်လည်းအိမ်ပွားနေရင်လည်းစားစရာမရှိရင်လည်းမိဘနှစ်ပါးကဒီကိစ္စအလုံးလာစားမယူပဲအစေခံတယ်မဟုတ်ဘူးလားဘာလို့မိဘနှစ်ပါးကကိုယ့်အိမ်အတွက်အစေခံနေကြတာလဲအိမ်ကိုချစ်လို့ပေါ့မချစ်တဲ့သူတွေကတော့တစ်ပြေးတာပဲအိမ်ကိုထားခဲ့ပြီးတော့မိန်းမကိုထားခဲ့ပြီးတော့ယောက်ျားကိုထားခဲ့ပြီးထွက်ပြေးတဲ့သူတွေလည်းအများကြီးပါပဲသူတို့ကသားသမီးကိုမချစ်ဘူးမိသားစုကိုမချစ်တော့အားလုံးထားခဲ့ပြီးကိုလူယုံပြီးထွက်ပြေးသွားတာအများကြီးပဲယောက်ျားတွေလည်းဒီလိုပဲမိန်းမတွေလည်းရှိတာပဲသားသမီးလည်းရှိတာပဲနော်မိသားစုကိုမချစ်ဘူးဆိုရင်အိမ်ကိုမချစ်ဘူးဆိုရင်အိမ်အတွက်အစေမခံနိုင်ကြပါဘူးအဲ့ဒီအစေခံခြင်းဆိုတဲ့ခိုင်းစရာမလိုပဲပတ်စံပေးစရာမလိုပဲဘာလို့အစေခံလဲလို့ကြည့်သူကမေတ္တာစိတ်တယ်ယနေ့သခင်ယေရှုဟာလူသားတွေအတွက်အစေခံဖို့သူလာခဲ့တယ်မိမိအသက်ကိုတော့မိမိအသက်ပါမချက်
အသက်နဲ့ပါအစိခံတာသူ့မှာရှိတာတတ်တာသိတာမကောက်ဘူးတော့တကယ်ယေရှုကသူ့မှာရှိတဲ့တကူဒါရီမကောက်ဘူးသူ့ရဲ့အသက်ပါမကျန်သူ့ရဲ့အသက်နဲ့ပါလူတွေအတွက်ဘာလို့အစိခံတယ်လူသားတွေကိုချစ်လို့ပေါ့လူသားတွေကိုချစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုချစ်တဲ့အတွက်ကြောင့်သခင်ယေရှုကကျွန်တော်တို့ဘဝအတွက်အစီခံပေးခဲ့တာဖြစ်တယ်။သခင်ယေရှုကလူစားကြီးမှာလာပြီးတော့မှလူသားတွေအတွက်ကျွန်တော်တို့အစီမခံခဲ့ဘူးဆိုရင်ကျွန်တော်အားလုံးကလည်းရရပါမယ်။ရဲနဲ့တော့အိုနာတေးကြီးတဲ့ကောင်းကင်ဘုံမှာနေရမဟုတ်နဲ့ရဲမှာပဲနေရ။ဖယားကဖြစ်ခွင့်ရဖို့မာနရဲ့ထိန်းချုပ်မှုတွေမှာဘဝပျက်စီးတဲ့သူတွေဖြစ်တယ်။အဲ့ဒီသခင်ယေရှုရဲ့အစီခံပေးမှုကြောင့်ကျွန်တော်ဘလောက်တော့အကျိုးတွေရတယ်။နောက်ဘဝအကျိုးတစ်ခုဘဝအကျိုးတကယ်လို့ငရဲကိုကြောက်เสียမလို့အတိတ်ကအောင်မနေနိုင်တော့လည်းအပေငရဲကိုကျွန်တော်ကြောက်เสียမလို့ဘာကြောင့်လဲတခင်ယေရှုကသူ့ရဲ့အသက်နဲ့ကျွန်တော်ဘဝအတွက်အစီခံခဲ့ပြီးတော့ကြောင့်ကျွန်တော်ဟာအပေငဲကလွတ်မြောက်တော်သူတွေချမ်းသာရတော်သူဖြစ်ကြတယ်။သူများနာမပေါင်းကြည့်ပါစေ။အာမင်။ဘုရားကအစီခံပြီးလို့ကျွန်တော်ရတဲ့အကျိုးတွေအများကြီးပဲယုံကြည်သူတွေချီးမွမ်းတယ်။ဟာဖခင်ကအစီခံပြီးလို့ကိုရတဲ့အကျိုးတွေကိုကျွန်တော်ကျေးဇူးတော်ချီးမွမ်းတာကောင်းပါတယ်မြင်တတ်တာကိုသို့တော့တတိယစီချင်တာကဖခင်အတွက်အစီခံမဲ့သူတွေနည်းတယ်မိဘတစ်ပါးကအိမ်ကိုချစ်လို့အိမ်အတွက်အစီခံပေးတယ်သားသမီးကိုချစ်လို့သားသမီးကိုအစီခံပေးလို့အဆင်ပြေကြတယ်ဒါပေမဲ့အိမ်အတွက်မိဘအတွက်အစီခံမဲ့သားသမီးကရှားပြန်တယ်ရှားကြည့်ပါအမှန်ရှားဒါကြောင့်စကားပုံကနေစုံရည်လို့ပြောတယ်မိဘနှစ်ပေါင်းကိုဆန်ရည်သားသမီးတွေကတော့စုံရည်လွယ်လွယ်လေးစီရောတော့မိဘနှစ်ပါးကဆန်ရည်အဲ့တော့မိဘကဘာဖြစ်လို့ဒီလိုဆန်တက်တဲ့နော်ပင်ပန်းပန်းဆန်တက်ရတဲ့အလုပ်ကိုမငြင်းမညူလုပ်တယ်ချစ်တဲ့စိတ်မေတ္တာကအရေးကြီးအဲ့ဒီချစ်ချင်းမေတ္တာစိတ်ကအစေခံပေးခြင်းတဲ့အစီခံပေးနိုင်တဲ့အသက်တာရပါတချို့တွေအိမ်တော်ဘာလို့ကိုယ်လဲတယောက်တစ်ယောက်အစီခံမပေးနိုင်ဘူးနော်အိမ်တော်များများတော်ကိုယ်ခရိယာထဲမှာလည်းအများကြီးကိုယ်ဘာလို့ကိုယ်လဲဆိုတော့တယောက်နဲ့တယောက်အစီခံပေးရတာကိုညှူဆူတာအစီခံပေးရတော့မကြိုက်တော့အဲ့တော့ကိုယ်အိမ်ရဲ့ကိုအစီခံပေးရတာဘာလို့မကြည့်မနဲ့ဖြစ်လဲမြစ်တာမိသားစုကိုချစ်တော့အဲ့တော့ကိုလို့ယုံပြီးတော့ထွက်သွားဒီလိုပါပဲတချို့မိခင်တွေတချို့အမေတွေတချို့မိန်းကလေးတွေဘာသမီးအတွက်အိမ်မှုကိစ္စအတွက်အစီခံပြရတယ်ငါတို့ဘဝကြီးအညွတ်တုံးနေငါတို့မတိုးတက်ဘူးဒီကလေးတွေနဲ့ဒီအိမ်မှုကိစ္စတွေပဲငါတို့ဘဝအလကားအသက်ကြီးလာပြီမိသားစုနဲ့သားသမီးတို့အစီခံပေးနေကြတာကိုအလကားဖြစ်တယ်လို့သူတို့မြင်သွားတယ်ဘာဖြစ်လို့လဲသူမိသားစုကိုမချစ်တော့သားသမီးကိုမချစ်တော့ဒါကြောင့်အားလုံးရောက်ခမအိမ်မှာအမေဖေးမှာထားခဲ့ပြီးတော့ကိုလို့ယုံသွားမြစ်တာစိတ်မရှိရဲ့အစီမခံနိုင်ဘူးတခင်ယေရှုဟာလူသားတွေကျွန်တော်တို့ရဲ့အစီခံနိုင်တာကျွန်တော်ကောင်းလို့မဟုတ်ဘူးကျွန်တော်တို့ဟာအိမ်လာတဲ့တော့ကောင်းလို့ပဲမတတ်ရှင်ဘူးပိုတော့ညစ်ညူးတဲ့သူတွေဖြစ်တယ်ဘုရားသခင်ရှိကျွန်တော်အိမ်လာတွေကတော့ကိုယွန်လာတဲ့ကျွန်တော်ဘောဟာဘုရားရှိမှာပိုယွန်ချယုံဖို့ကောင်းပါအဲ့ဒီလိုလူသားတွေကယွန်စရာကောင်းတဲ့ဘဝအခြေအနေမှာပဲသခင်ယေရှုဟာအစီခံပေးခဲ့တာကိုတရားစီတယ်အဲ့ဒီလိုယွန်စရာကောင်းတဲ့ကျွန်တော်ဘဝကိုသခင်ယေရှုဘာလို့အစီခံပေးနိုင်တာလဲလို့မေးမြစ်တာပဲအဲ့ဒီမြစ်တာစိတ်ချစ်တဲ့စိတ်ကအစီခံပေးနိုင်တဲ့အစွမ်းကိုရမိဘတွေဆိုတော့တချို့မိဘတွေဆိုတက်ချင်းနေသားသမီးလည်းချီပါဘူးအသက်20 30လာမကောက်ကြီးနေတော့မိဘတွေနောက်ကနေလိုက်လို့ပေးတော့ပူပန်ပေးတော့နော်တချို့မိဘတွေလေသားသမီးတွေကြီးနေတချို့တွေယောက်ျားလူမိန်းမလူကလေးဒါစတော့မွေးနေနော်ဒီအရွယ်ရောက်မိဘတွေနောက်ကနေလိုက်အစီခံပေးနေတာဖဏသိပေးရတာဖဏရှော်ပေးရတာအဝိစာသိပေးရတာရှော်ပေးရတာတော်လီမုတ်ဆာဆာသားသမီးကိုလိုက်အစီခံပေးနေတယ်မိဘရှိသေးတယ်ဒါတော့နေတော့ကလေးတွေတော့ချင်းနေလိုက်လို့ပေးစရာမလိုပါဘူးပတ်ဝန်းကျင်ကပြောတယ်လိုက်လို့ပေးနေတာဘာကြောင့်သူလုပ်နေလဲချစ်တဲ့စိတ်ဒီအရာရောက်နေပြီလုပ်ပေးစရာမလိုဘူးလို့ပြောရင်တော့ဘာလို့သူလုပ်ပေးချင်နေတာသားသမီးကိုချစ်တဲ့စိတ်အိမ်ကိုချစ်တဲ့သူဟာအိမ်အတွက်စိတ်ခံသားသမီးကိုချစ်တဲ့သူဟာသားသမီးအတွက်စိတ်ခံဒီလိုပါပဲ
မိဘကိုပြန်ချစ်တဲ့သားသမီးဖြစ်တယ်ဆိုရင်မိဘအတွက်အစီခံခြင်းကိုသူကြည်တတ်တယ်ဘာလို့မိဘညာလို့မိဘလို့တောင်းဆိုစရာဘလို့အောင်ပဲလေသူမိဘကိုဘာလို့ပေးရမလဲသိတယ်မိဘအတွက်အစီခံပေးရတော့သူကြည်တတ်တယ်အဲ့တော့လူဟာမေတ္တာစိတ်မရှိရင်မိဘကကိုယ့်ကိုအစီခံပေးတဲ့ကြောင့်ပြည်လည်မှုတွေနဲ့ကျေးဇူးတင်ပေမဲ့မိဘကိုပြန်အစီခံပေးမှာမဟုတ်ဖယားကအသက်နဲ့ရင်းဒီကိုယ့်ဘဝအတွက်အစီခံပေးလို့ပြည်လည်တဲ့အစီပြေတယ်ဖယားသားဖြစ်ခွင့်ရတယ်ကျေးဇူးတော်ချီးမွမ်းပေမဲ့ဖယားကိုချစ်တဲ့စိတ်မရှိဘူးဆိုရင်တော့ဖယားအတွက်အစီခံတယ်မဟုတ်ဘူးလောကမှာမိဘတွေပတ်စံရရင်အစီခံနိုင်ကြလူစိတ်ကတော့ငိုရဲတဘုံပတ်စံနာပေးကြည့်နော်အစီခံမဲ့တွေတဘုံကြီးပဲဟုတ်လားကျွန်တော်အိမ်မှာတလား10လေးပြီးမယ်ဆိုကျွန်တော်အိမ်မှာအစီလာခံမဲ့သူအများကြီးအတင်းတော့မှာတလား30ပြီးမယ်ဆိုအတင်းတော့မှာအစီခံမဲ့သူအများကြီးဖြစ်နေအန်တီရဲ့စပင်းနဲ့ဆိုင်မှာတလားကို30ပြီးမယ်ဆိုရင်စပင်းနဲ့ဆိုင်မှာအစီလာခံမဲ့သူအများကြီးပဲလူဟာဒီငွေလူဟာငွေရရင်လေကြည်ကျင်တဲ့အစီခံအဲ့ဒါယုံကြည်သူအတ္တမှာတတိထားရမယ်တခါတည်းမိသားစုထဲမှာငွေရမှာအသိတော်ထဲမှာငွေရမှာယာလူရမှာအစီခံမဲ့နှလုံးသားတွေအများကြီးဖြစ်လာတယ်သူလေးကပါမိသားစုမှာလည်းဒီလိုပဲကိုမိသားစုကိုချစ်တဲ့စိတ်မရှိတော့ပတ်စံလာပုံပေးကြည့်အချစ်ချင်းနဲ့အစိတ်ခံတယ်ဒီလိုပဲတာတာထဲမှာအသိတော်ထဲမှာယာလူပေးတဲ့ပတ်စံလာပုံပေးတဲ့ချစ်ချင်းနဲ့အစိတ်ခံမဲ့အများကြီးပေါ်လာတယ်ဘာဖြစ်လို့ဒီလိုဖြစ်တယ်လဲလူဟာချစ်တဲ့တော့အရာကိုမချစ်ပဲငွေကိုပဲချစ်တဲ့အတွက်ကြောင့်ကိုပဲချစ်တဲ့အတွက်ကြောင့်အများစုတွေ့ရတယ်ဒါကလောကမှာဒီလိုပဲလူဆိုးတွေလည်းဒီလိုပဲအခုခေတ်မှာမကောင်းတဲ့ကောင်တွေရှိတယ်အခုရရတဲ့ပတ်စံအများကြီးရတယ်ကြက်တာခိုင်းအစီခံပေးတယ်သူတို့အသက်တင်မှာမကြောက်ဘူးလားလူတွေတော့တင်မှာကြောက်တာပေါ့အသက်နဲ့ရင်းနေအစီခံရကြဘာဖြစ်လို့လဲယာရုပေးတာဟုတ်ပတ်စံပေးတာဟုတ်ပတ်စံပေးရင်ယာရုပေးရင်လူဟာအသက်တင်မှာတော့မကြောက်အစီခံရရတယ်ဒါကြောင့်ဖယားသားသမီးတွေနှလုံးသားဟာအဲ့ဒါယုံဖို့ကောင်းတယ်အဲ့ဒါယုံရှာဖွယ်တယ်ဒီနေ့ခရိယန်သာသနာထဲမှာလည်းဘယ်လိုလူတွေပေါ်လာလဲယာရုကြီးကြီးပေးရင်လာစာကောင်းကောင်းပေးတဲ့ဆိုအစီခံဖို့အသင့်တယ်ဆိုရင်အများကြီးတယ်အဲ့လိုလူတွေနေရာရဲ့အသိကိုပျက်စီးတယ်သာသနာပျက်စီးတာလောကမှာလည်းဒီလိုပဲလူဆိုးတွေလည်းဒီလိုပဲမကောင်းတဲ့ကောင်လည်းဒီလိုပဲတိတ္တစားမိန်းမလည်းဒီလိုပဲပတ်စံလာရကြည့်လေအလုံးစုံသူအစီခံတယ်ပတ်စံများပေးအစီခံဖို့လူတွေကအသင့်တယ်ဒီလိုနှလုံးသားလုံးနဲ့ကျွန်တော်ဖယားကိုကိုယ်ပဲယုံဖို့ကောင်းတယ်ဒီလိုနှလုံးသားပြီးမိသားစုထဲမှာအသင့်တော်ထဲမှာအသက်ရှင်ရွှေရှားစရာကောင်းတယ်ယနေ့မိမိကိုယ်ပဲတဲ့ဖယားမိမိကိုကယ်တင်တဲ့ဖယားကလောက်တော့တန်ဖိုးမရှိတဲ့ကျွန်တော်ဘဝတွေမြင့်မြတ်တဲ့ဖယားကအစီခံပေးခဲ့တာကိုနှလုံးသားထဲမှာနားလည်ရင်ဖယားအတွက်ရဖို့မဟုတ်ဘူးအစီခံဖို့အသင့်ရှိတယ်လူဟာမြတ်တာစိတ်ပဲချစ်အောင်ပြောလို့မရပဲဖယားကိုချစ်ပါဆိုတရားဟောပေးလို့ရပြီလေနှလုံးသားထဲကချစ်ရင်ချစ်တယ်မချစ်ရင်မချစ်ဘူးပေါ့ချစ်အောင်လုပ်ပေးလို့မရဒါပေမဲ့ဖယားဟာစိတ်လုံးအကျိုးနဲ့ကျွန်တော်ချစ်ရမယ်ပုံကူပဲမိသားစုဆိုတာကျွန်တော်ချစ်ကိုချစ်ရမယ်အရာပဲအသင်းတော်ထဲမှာရှိရင်အသင်းသူအသင်းသားဟာအသင်းတော်ကိုချစ်ရမယ့်အရာပဲဖယားကိုချစ်ကိုချစ်ရမယ်မိသားစုကိုချစ်ကိုချစ်ရမယ်အသင်းတော်ကိုချစ်ကိုချစ်ရရွေးချယ်လို့မရဒါချစ်တဲ့တော်အရာပဲကိုမိသားစုကိုမချစ်ဘူးဆိုရင်ဘာနဲ့တူမလဲကိုမိသားစုကိုညီကောင်မောင်တို့ကိုအဖေပေါ်တာမချစ်ဘာနဲ့တော့တူမလဲဒီလိုပဲဝိညာဉ်ရေးရမိသားစုဖြစ်တဲ့အသင်းတော်ကိုမချစ်ရင်ဘာနဲ့တော့တူမလဲတော့နောက်ဆုံးတော့ကာလမှာဘယ်လိုတွေများလာလဲချစ်တဲ့တော့အရာကိုမချစ်ပဲနဲ့မိမိကိုယ်ကိုပဲချစ်တဲ့သူတွေငွေကိုချစ်တဲ့သူတွေလောကအရာကိုချစ်တဲ့သူတွေပဲပေါ်လာမယ်လို့ကြာကြာကတတိပေးပါတယ်ဒီနေ့အစိခံခြင်းဆိုတာကမေတ္တာကပဲလာပါလေအသင်းတော်ကိုချစ်တဲ့သူကအသင်းတော်အတွက်အစိခံတာကိုကျွန်တော်မြင်ရလိမ့်မယ်အသင်းတော်ကိုမချစ်တဲ့သူကအသင်းတော်အတွက်အစိခံဖို့ခေါ်ရင်တော့မအောင်လို့မြင်နေတယ်ဒါဟာသူမချစ်တဲ့သက်သေပြနေတာပဲမိသားစုကိုချစ်တဲ့သူဟာမိသားစုနဲ့အစီခံပေးတော့ကျွန်တော်မြင်ရလိမ့်မယ်သူ့မြတ်တာစိတ်ကပေါ်နေတာပဲသူဘာကိုချစ်တယ်ချစ်တဲ့စိတ်ကပေါ်ပါအဲ့တော့မိဘနှစ်ပါးကမိသားစုကိုချစ်ဖို့တင်ပေးစေရမယ်မိသားစုကိုချစ်ပါလို့လည်းခိုင်းစေရမယ်လို့ပဲတာသမီးတွေကြတော့မိသားစုကိုချစ်တဲ့စိတ်ရှားတယ်ဒါကြောင့်မိဘတွေကပြောတယ်ညီတို့ယောက်ျားရတဲ့အခါညီတို့အိမ်တော်ရတဲ့အခါသိလိုက်တယ်နော်မေတ္တာကဘာကိုပေးတယ်လဲဆိုရင်အစေခံခြင်းကိုဖြစ်စေပါတယ်
မေတ္တာခေါင်းပါခြင်းဟာအစီခံခြင်းကိုညှင်းပယ်ပါလိမ့်မယ်လူဟာငွေကြောင့်ယာလူကြောင့်အခွင့်အရေးတွေကြောင့်အစီခံတယ်ဆိုတာဒါကရုံရက်တဲ့သူတွေပြည်စားတွေမှစပြီးလူဆိုးတခိုးတွေလည်းအားလုံးလုပ်နိုင်တဲ့အဆင့်ပါပဲမေတ္တာစိတ်ကြောင့်အစီခံနိုင်ခြင်းဟာခရစ်တော်ရဲ့ခြေတော်ရာဖြစ်တယ်အဲ့ဒီအစီခံတဲ့သူတွေဟာအရန်ကြီးရှိပါတယ်ခရစ်တော်ဟာအစီခံတဲ့သူကျွန်တော်ပြည်လေသွားကြတယ်မိသားစုမှာမိမနှစ်ပါးအစီခံပေးလို့မိသားစုတွေပြည်လေကြတယ်အသင်းတော်မှာလည်းဒီလိုပဲအစီခံပေးသူများများရှိတယ်များများတည်နေပြီပေါ့မိသားစုမှာတရားမှာအစီမခံကြဘူးဆိုဘယ်လိုပြည်လဲဟုတ်လားဒီလိုပဲကျွန်တော်နိုင်ငံမှာမိမိနိုင်ငံအတွက်အစီခံတဲ့သူများများရှိတယ်ဒီနိုင်ငံဖိတ်ထိုးတွေပဲပေါ့အရင်တုန်းကနိုင်ငံခေါင်းဆောင်ကြီးကဘာပြောလဲဝင်ကြီးယာလူသမရယာလူလိုချင်တာကောင်းတယ်အဲ့ဒီယာလူကဘာလို့ပို့လဲဆိုရင်နိုင်ငံကိုအစီခံဖို့ပဲဌာနဆိုင်ရာအားလုံးလူကြီးဖြစ်ချင်ပါလူကြီးနေရာနေပဲသူတွေလိုအပ်ပါတယ်နိုင်ငံတော်ကလည်းလူကြီးနေရာပေးချင်ပါတယ်ဘာအတွက်လဲနိုင်ငံကိုအစီခံဖို့အတွက်ဖြစ်တယ်အဲ့ဒီယာလူအဲ့ဒီလာစာတွေယူပါဘာအတွက်လဲကိုယ်နိုင်ငံကိုအစီခံဖို့ပဲဒါကြောင့်နိုင်ငံကိုအစီခံတဲ့သူယာလူပေးမယ်နိုင်ငံကအစီခံတဲ့သူတွေအားလုံးကိုနေရာပေးမယ်ဒါကတမန်တရားနဲ့ညီတဲ့ဝါဒပဲတမန်တရားနဲ့ညီတဲ့တော်တယ်မှုပဲဒီယာလူကိုမင်းတို့လိုချင်ပါလူကြီးလုပ်ချင်ပါဘာဖြစ်လို့လဲနိုင်ငံမှာလူကြီးချုပ်ပြီးတော့မှအစီခံမဲ့လူတွေအများကြီးလူတွေဒါကကျမ်းစာနဲ့ညီတယ်တခင်ယေရှုကပြောတယ်တင်တို့တွေအထွတ်အမြတ်လုပ်ချင်တော့သူဟာသူတို့ဘာရဲ့အစီကိုခံစီဟုတ်တယ်အရေးကြီးတယ်ခရိယာတက်တာထဲမှာလည်းအစီခံတဲ့လူတွေအဲ့ဒီအစီခံတဲ့လူတွေကဘယ်လိုလူတွေလဲကျမ်းစာမှာကြီးမြတ်သောသူတွေဖြစ်တယ်လို့ပြောပြတယ်သခင်ယေရှုကိုယ်တိုင်ကမြင့်မြတ်တဲ့ဖခင်ကြီးမြတ်တဲ့ဖခင်ဖြစ်တယ်အဲ့ဒီကြီးမြတ်တဲ့မြင့်မြတ်တဲ့သခင်ယေရှုကဘယ်လိုအသက်ရှင်လဲဆိုရင်အစီခံတဲ့အသက်ရှင်ဒါကြောင့်အစီခံတဲ့စကားလုံးကတင်းတိမ်နေမဲ့အစီခံတဲ့ဘဝဟာအနိုင်ခံလို့ထင်ရှားရှိနေတယ်တကယ်ဆိုရင်နှလုံးသားကလေမြင့်မြတ်တဲ့နှလုံးသားရှိတော်သူဟာလေအစီခံတယ်မြင့်မြတ်တဲ့နှလုံးသားရှိတော်သူဟာမိသားစုမှာအစီခံပြီးတော့ကျွန်တော်တွေ့လိမ့်မယ်မြင့်မြတ်တဲ့နှလုံးသားရှိတော်သူဟာအသင်းတော်မှာအစီခံပြီးတော့ကျွန်တော်တွေ့လိမ့်မယ်မြင့်မြတ်တဲ့နှလုံးသားရှိတော်သူဟာကိုယ့်ရဲ့တိုင်းပြည်အတွက်အစီခံပြီးတော့ကျွန်တော်တွေ့လိမ့်မယ်သို့တော့ယာလူလိုချင်တယ်လာစာကောင်းကောင်းလိုချင်တယ်အာနာလိုချင်တယ်တိုင်းပြည်တော့အစီမခံနိုင်ဘူးဆိုရင်အဲ့ဒါတိုင်းပြည်ပြတ်တာသာသနာပြတ်တာဘာလို့ဒီယာလူဒီလာစာဒီနေရာတွေလိုချင်ရလဲဆိုရင်အစီခံဖို့ဖြစ်တယ်လို့သူတို့ဟောရတာပြီးပါအစီခံတဲ့သူများများရှိတယ်တိုင်းပြည်တိုးတက်တယ်အိမ်မှာလည်းအစီခံတဲ့သူများများရှိတယ်အိမ်ကဖွံ့ဖြိုးတိုးတက်တယ်အသင်းတော်မှာလည်းအစီခံတဲ့သူများများရှိတယ်အဲ့ဒီအသင်းတော်ကပုံပြီးဖွံ့ဖြိုးတိုးတက်တယ်အိမ်မှာအဖေတရားကိုထဲတဲ့မိသားစုရဲ့အစီခံတယ်ဆိုရင်အဲ့ဒါငတ်ကိုပြေးကြတယ်ကြည့်ရင်ပစ္စည်းတွေလည်းစုပ်ပြက်နေမှာဘာမှအသက်ဝယ်နေမှာမဟုတ်ပြုတ်ပြနေမှာမဟုတ်ဘာကြောင့်ဆိုအဖေတရားထဲတဲ့အစီခံတယ်တော့ဘယ်လိုလုပ်တော့အမေတရားထဲတဲ့အစီခံတယ်အိမ်ကဘယ်လိုလုပ်ပြောင်းနိုင်မှာအမေကလုပ်เสียအများကြီးအမေတရားထဲတဲ့အိမ်မှာအစီခံတယ်ဆိုဒီအိမ်မပြောင်းနိုင်ဘူးဒီအဝတ်တွေမပြောင်းနိုင်ဘူးဒီခုံတွေမပြောင်းနိုင်ဘူးဒီခြံလည်းပြောင်းနိုင်မှာမဟုတ်ဘူးအများကြီးတွေအမေတွေကဒါပေမဲ့အိမ်မှာအစီခံတဲ့သူအများကြီးအဲ့ဒီအိမ်အဲ့ဒီခြံကိုသွားကြည့်လိုက်ပြောင်းနေတာပဲဘယ်ရောက်ကိုချစ်ချစ်တတ်တတ်ရဖြစ်တယ်အားလုံးပဲစီခံတော့နော်ခါရီးမိသားစုတွေပါလေအားလုံးဝိုင်းအစီခံတဲ့အိမ်ရှိတယ်ဆိုတော့ကြည့်လိုက်အဲ့ဒီအိမ်ကမြင်တာအမေလုံးလေးပဲအဖေလုံးလေးပဲဆိုပြီးတော့မှမိသားစုကိုအစီမခံတဲ့သားသမီးတွေများရှိအဲ့ဒီသားသမီးတွေများပဲများတာအိမ်ကမပြောင်းနောက်နေ့30 30ကြီးအဲ့ဒီအိမ်ကတပြည့်ပြက်ဒီယူရွသွားတာဘယ်တော့မှအသက်မဖြစ်လာကျွန်တော်မြန်မာပြည်အဲ့ဒါအားများတယ်မိမနှစ်ပါးလက်ထက်မှာတောက်လုပ်ခဲ့တယ်သူတို့နဲ့ထက်ရောက်လာရင်မချစ်တော့ဘူးတပြည့်အိမ်ကမိဘလုပ်ခဲ့တော့တောက်ပြောင်းတယ်တပြည့်အကုန်ဝဲပြီးတော့မှပြတ်ဖို့ပဲရှိဘာလို့ဆိုတော့မိသားစုအစီခံခြင်းနဲ့သားသမီးတွေမြန်မာပြည်မှာအမြဲတမ်းနေဒီလိုပဲတိုင်းပြည်ကိုလည်းကြည့်လိုက်တိုင်းပြည်ပါလေကိုတိုင်းပြည်အတွက်အစီခံမဲ့သူတွေအရင်နေတယ်ဒါကြောင့်ဘယ်မျိုးကြီးဘယ်နည်းကြီးပြက်တာတွေယိုရွံ့တာတွေများဘာဖြစ်လို့လဲကိုတိုင်းပြည်အတွက်အစီခံနေတဲ့သူကဘယ်နေတာဟုတ်ဘာလို့ပြက်တယ်လဲအစီခံတဲ့သူတွေအတင်းတော်တွေပြန်ကြည့်
ဘယ်လိုအသစ်တော်ကတိုးတက်ပြီးဘယ်လိုအသစ်တော်ကဆုတ်သွားလဲဆိုရင်အစီခံခြင်းတဲ့သူတွေများတဲ့အသစ်တော်ကတိုးတက်သွားတာဖွင့်ပြလာပိုကောင်းလာဒါပေမဲ့အသစ်တော်ကိုအစီခံမဲ့သူတွေနေအဲ့ဒီအသစ်တော်ကကြာနေမွဲနေစုပ်နေတယ်လူတွေလည်းပို့လူတွေလည်းမွဲပစ္စည်းတွေလည်းမွဲပဲဖြစ်ဒါကဘယ်နာကြည့်ပုံပဲဖယားရဲ့သာသနာပါလည်းကြည့်လို့ဖယားရဲ့သာသနာမှာအစီခံတဲ့လူများလေသာသနာကထုံးတက်လေသာသနာကထုံးပါလေဖယားတရားကပုံပြီးတော့တွားမိုးလေလုံးထားမှုတွေပုံဖြစ်လေ1980 80ဝန်းကျင်မြန်မာနိုင်ငံတနိုင်ငံလုံးလုံးထားတာဘာဖြစ်လို့သိလားယုံကြည်သူတွေအားလုံးအစီခံတာဗျတမိုင်းကိုပြန်ပြကြည့်1980 80ကြားထဲမှာမြန်မာနိုင်ငံကတနိုင်ငံလုံးအကြီးအကျယ်လုံးထားမှုဖြစ်လူတွေဟာဂျွာလိုက်လူမျိုးလိုက်အောက်စုလိုက်ပြောင်းလဲတယ်အခုကျွန်တော်ခေတ်မှာဟိုဖယားတရားတအားပေါ်ပါတယ်ပြောမယ်တယောက်စားပဲပြောင်းလဲတာအဲ့ဒီတော့ကလူတွေကိုကြည့်နေယုံကြည်သူတိုင်းကဖယားအတွက်အစီခံဖို့အသက်ပဲတော့အဲ့ဒါကြောင့်မြန်မာတတိလုံးကဝိညာဉ်ရေးကလိုးချမှုကြီးကဖြစ်နေတယ်အခုကလိုးချမှုစစ်ဖို့အခုခေတ်ကဖောင်းပွားကြည့်နော်ဖောင်းပွားဘာကြောင့်လဲဆိုတော့သာသနာမှာလည်းဒီအစီခံနေတဲ့သူတွေများလာရင်သာသနာကအရန်နဲ့တိုးတက်အဲ့ဒီအစီခံတဲ့ကျွန်တော်မြန်မာတတိလုံးကဘယ်ကဏ္ဍကိုခြုံကြည့်အစီခံရတဲ့လူအရန်နဲ့နိုင်ငံကိုကြည့်မလားသာသနာကိုကြည့်မလားအသေးတော်ကိုကြည့်မလားမိသားစုကိုကြည့်အစီခံရတဲ့နှလုံးသားရှိတဲ့မှာအနည်းငယ်ဘာဖြစ်လို့ဆိုကိုယ်နိုင်ငံကိုမချစ်ဘူးလေကိုယ်နိုင်ငံကိုမချစ်တော့ကိုယ်နိုင်ငံအတွက်အစီခံရတဲ့လူနေသွားတာပေါ့ကိုယ်အသေးတော်ကိုယ်သာသနာကိုမချစ်ဘူးလေဖယားကမချစ်တော့ဖယားရဲ့သာသနာအတွက်ဘယ်အစီခံချက်လဲကောင်းချီးရမယ်လို့ကြွယ်ဝချမ်းသာမယ်လို့ဆိုရင်လူတွေဒါမျိုးပဲကြိုက်တယ်ကွာဖယားအတွက်အစီခံမယ်ဖယားအတွက်အစီခံရအောင်ဆိုရင်ဒါကမရွေးချယ်ဒါဟာကောင်းချီးနေလားမခံယူဘူးဗျာမြန်မာနိုင်ငံကိုလည်းကြည့်ပါမြန်မာနိုင်ငံမှာရှိတဲ့ခရစ်တော်ရဲ့သာသနာကိုလည်းပြန်ကြည့်အသေးတော်ကိုလည်းကြည့်ဘယ်လိုလူတွေရှားလဲဆိုရင်အစီခံတဲ့လူတွေရှားတယ်တနေ့ကျန်းစာကြောင်းပေါင်းများစွာခင်းမှာကျန်းစာကြောင်းပြီးသွားတဲ့ကျန်းစာကြောင်းသားတွေအများကြီးဓမ္မအမှုတော်ဆောင်မယ်ဆိုပြီးတော့ဖယားသာသနာကအစီခံမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျန်းစာကြောင်းတက်ပြီးတော့တနေ့ပြီးသွားတဲ့အများကြီးရှိတယ်ရောက်ပုံနဲ့သိတာအစီခံတဲ့နေရာမှာမရောက်ပါဘူးအတင်းတော်မှာအစီခံဖို့မရောက်ပါဘူးသာသနာမှာအစီခံဖို့မရောက်ပါဘူးကျွန်တော်အဖိုက်ချုပ်အောင်မှာကျန်းစာကြောင်းပေါင်းများစွာရှိတယ်နေ့စဉ်ဘွဲအတီးပြီးသွားတယ်ဘွဲတေးလေးကဟိုတောင်တာဘွဲကြီးပြီးသွားလို့အများကြီးရှိဒါပေမဲ့သာသနာအတွက်တကယ်အစီခံမဲ့နှလုံးသားနဲ့ထွက်လာတဲ့သူကတရားမှာတယောက်ပဲရှိတယ်ပြမနဲ့ရှားတယ်အခုကျွန်တော်ပြောင်းလဲပြီးမှနောက်ပိုင်းအခုတော့ဆောင်လဲကျွန်တော်အများကြီးပြန်တွေ့ကျွန်တော်ပြောင်းလဲတဲ့ခင်မှာတော့ဘယ်လိုချီးပြင်းလဲဆိုဆရာတွေကဒီချက်ပိုက်ကိုအလွတ်ချက်ခိုင်းပြီးတော့ဒီချက်ပိုက်တိုင်းကိုယ်တိုင်သူတို့အစီခံရတဲ့အသက်ရှင်တဲ့လူဖြစ်တယ်။ကျေးဇူးတော်ကြောင့်ကျွန်တော်တို့ကဝိညာဉ်ရေးရာမှာပြောင်းလဲလာတဲ့အခါအစီခံခြင်းနဲ့အသက်ရှင်တာကိုတန်ဖိုးထားတဲ့အချိန်ကာလအတိုင်းအဝိုင်းမှာကျွန်တော်ကြည်နေတယ်။အစီခံခြင်းကိုတန်ဖိုးထားပြီးတော့အစီခံခြင်းကိုဂုဏ်ယူပြီးတော့မှကြီးပြည့်တဲ့အတိုင်းအဝိုင်းမှာကျွန်တော်ကျင့်နေလာတော့အစီခံခြင်းအသက်တာခုခေတ်အမှုတော်ဆောင်လေးများဓာတ်လေးပေါက်ပြားလေးများကင်ခိုင်းရင်ငါတို့အမှုတော်ဆောင်တာအဲ့ဒါမကင်ချင်လို့ပါပြောသေးတယ်နော်ကျန်းစာအုပ်တော်မှာအကောင်းစားရွှေရောင်ဝေးရောင်တန်ဖိုးကြီးပဲကင်ချင်ဓာတ်လေးပေါက်ပြားလေးကင်ဖို့တော့ပြောတယ်နော်အဲ့တော့တစ်ခါကျရင်သာသနာပြတ်တာလည်းပြောတယ်အဲ့တော့အမှုတော်ဆောင်မယ်ဆိုပြီးစက်ကလာတဲ့လူတွေရဲ့အစေခံလိုတဲ့နှလုံးသားမရှိတာဘာလို့တော့ဖယားကိုမချစ်ဘူးကြောက်ဆုံးဝင်ကိုမချစ်ဘူးယုံကြည်သူမချစ်အစီခံတယ်ပါပေါ့ဒီလိုပဲကဲတင်ချင်းရပြီးတဲ့ယုံကြည်သူတွေကလည်းတရားဟောချက်ဒီမှာပျော်ပြီးတော့ခွန်အားရတဲ့ရောက်ရတဲ့ချီတကယ်တော့ဖောက်ပွားတဲ့အစီခံတဲ့နှလုံးသားမရှိဒီအစီခံခြင်းဟာဘယ်လောက်ထိရောက်တယ်လဲဘယ်လောက်အကျိုးကြီးတယ်လဲဆိုတော့တခင်ယေရှုအသက်တာကိုကျွန်တော်တွေ့ရတယ်ကျွန်တော်ကိုယ်တိုင်လည်းခံစားရတယ်
ဒါကြောင့်ကျွန်တော်နားလည်ရမှာကအဲ့ဒီအစီခံခြင်းအသက်တာနဲ့မိသားစုထဲမှာအသေးတော်တွေမှာကျွန်တော်အသက်ရှင်နေစီလူတွေဘယ်တော့အကျိုးကြည့်ဒါပဲလားဖိလိပ္ပိအခန်းကြီးမှာပြန်ကြည့်တဲ့အခါတခင်ယေရှုကအဲ့ဒီလိုအစီခံတဲ့တဲ့အသက်ရှင်တဲ့အတွက်ကြောင့်တဲ့ဝိညာဉ်မှာတခါလို့ကြီးတဲ့ဘွဲကိုပေးတယ်ဖခင်တခါတော့တရားစီမဲ့နေရာမှာတခင်ယေရှုကဒီအကြီးတဲ့ဆုံးနေရာမှာရတယ်တခင်ယေရှုရဲ့နာမတော်ကိုလူတွေကဒူးထောက်ဝေခံရမယ်ဖိလိပ္ပိမှာပြန်ပြောပြတယ်တခင်ယေရှုကအဲ့ဒီလိုအစေခံအပြတ်အသက်ရှင်တဲ့အတွက်ကြောင့်တဲ့ဘာပြန်ရလဲဆိုသူဘာအကျိုးပြန်ရလဲဆိုအခုကြည့်ယေရှုနာမမပါရင်ကောင်းကင်ဘုံလည်းဝင်ခွင့်မရမရဲကလည်းမလွတ်တယ်ဆုတောင်းရင်လည်းနားကြောင်းမှာပေါ့ဝိနာမတခါလို့ကြီးမြတ်တဲ့ဘွဲကိုပြီးလူတိုင်းကဒူးထောက်ပြီးဝင်ခံရလိမ့်မယ်တခင်ယေရှုကဒါကဖိလိပ္ပိမှာပြန်ပြောတဲ့အခါတခင်ယေရှုကအစေခံခဲ့တဲ့အတွက်ကြောင့်ဘာပြန်ရတယ်လို့နေရင်သူအဲ့ဒါပြန်ပြောပြတယ်ဒါကလူစားကြီးမှာတခင်ယေရှုအစေခံခဲ့တဲ့အတွက်ကြောင့်ရတဲ့အကျိုးပြောပြတယ်တခင်ယေရှုကအစကတည်းကဖန်ဆင်းခြင်းထောက်ရပြသူ့ရဲ့ဘုံတော်ကိုလည်းအပြည့်ရှိတာအဲ့ဒါတပိုင်းဖိလိပ္ပိမှာပြောပြတာအစေခံခြင်းပြောမောရှေရဲ့အသက်တာကြီးနော်ထွက်မြေရကျမ်းမှာကြည့်ရှင်တယ်ထွက်မြေရကျမ်းမှာကျွန်တော်ကြည့်ရင်မောရှေကိုတွေ့ရတယ်ဆိုတော့သူကဘာလုပ်တယ်ဆိုရင်နန်းတော်မှာကြီးပြင်းကြီးတော့ပါသူကဘယက်သမီးတော်ရဲ့သားဘယက်ရဲ့မြေးပေါ့နော်ဝေစာမြေးနေတဲ့တော်တယ်အဲ့တော့နန်းတော်မှာရွှေခွက်နဲ့ရေတောက်ပြီးတော့အချွေအရံနေတဲ့သူကကြီးပြင်းခဲ့တဲ့ဘဝပဲအဲမောရှေနှလုံးသားကဘာရှိလဲဆိုအစီခံတဲ့နှလုံးသားရှိထွက်ပြကြခိုင်းကြီးနဲ့မှာသူကဘာတွေ့လဲဆိုတော့မောရှေကြီးသောကမိမိအမျိုးသားရှိရာသို့တွား၍သူတို့အမှုထားရသောအချင်းရာကိုကြည့်ရှုလေ၏မိမိအမျိုးသားဖြစ်တဲ့သူကြောင့်အေဂလုကိုရိုက်တီကိုမြင်လေပဲ့လက်ချီ၍အဘယ်သူမှမရှိသည်ကိုသိသောအခါအေဂလုကိုတိုက်၍တဲ၌ပြုတ်ထားလေ၏ညတော့ဘာမှရှိခွက်တဲ့ရေတောက်ပြီးအေးစစ်စစ်ပဲနေရသူဘောပါဒါပေမဲ့သူကဣသေလလူကိုအေးတဲ့လူကိုသူရဲ့လူမျိုးအားလုံးကကြုံခံရတဲ့အချိန်သူကတော့ဇိမ်နဲ့ရွှေခွက်နဲ့ရေတောက်ပြီးဇိမ်နဲ့နေရတဲ့ဘဝဖြစ်တယ်ဒါပေမဲ့သူမနေနိုင်ဘူးနန်းတော်ဘောကနေပြီးတော့ဟိုးအလုံးလုံးတဲ့နေရာမှာအလုံးကျန်းလုံးတဲ့နေရာသူသွားတယ်သူသွားကြည့်တယ်ငါလူမျိုးတွေဘယ်လိုအခြေအနေရှိတယ်လဲသူအားလုံးဆင်ပြေနေတာတတရရနဲ့အားလုံးကောင်းစားနေတာမမေ့ဘူးနော်ငါလူမျိုးတွေဘယ်တော့တော့ဒုက္ခရောက်နေပြီလေတတိယပြီးသူသွားကြည့်တဲ့အခါသူသွားကြည့်တဲ့အချိန်နဲ့ဟိုဘက်ကဖာရောဘီရဲ့နော်ကြွထိန်တွေကရိုက်နေတာကိုမြင်ရတယ်သူစိတ်လုံးဝမခံနိုင်ဘူးဘာလို့ပြည့်တယ်ဒီလားသူလူမျိုးကိုရိုက်တဲ့သူကိုလည်းသူတတ်ပြလိုက်တာဘယ်လောက်ရင်းနေလဲကြီးလူအသက်ကိုတတ်ဖို့ဆိုလွယ်တာမဟုတ်ဘူးမောရှိကသူ့ရဲ့လူမျိုးတော်အတွက်အစီခံပေးခြင်းနဲ့နှလုံးသားကလေနန်းတော်ပေါ်မှာရွှေခွက်တဲ့ရေတောက်တဲ့အချိန်ကားတွေရှိတယ်။ခင်ဗျားတို့ကိုမခိုင်းသေးဘူး။သူ့လူမျိုးတော်အတွက်လုတ်ပေးခြင်းနေတာ။လုတ်ပေးခြင်းလို့ဆင်းလာတာကြည့်တာ။ဟာဒီစက်တော့ဖားပြီးသူတပ်ပြတယ်။တဲတယ်လို့ထားတယ်။နောက်နေ့သူပြန်သွားကြည့်သေးတယ်။အချင်းကြီးရပြီရော။ဟာမင်းတို့အချင်းကြီးတွေရမဖြစ်နေတယ်လေ။သူ့လူမျိုးတော်အတွက်အရန်ကူညီခြင်းတာ။အရန်အစီခံပေးခြင်းတာဘုံကောင်လေးဘာလို့လဲသိလား။မင်းကိုလည်းငါတို့အပေါ်မှာမင်းကိုအကြီးအမှုအကြီးကဲဘယ်သူခါလာလို့မင်းဝင်ရှာရှိတာလဲသူတို့ဘဝကိုအစီခံပေးခြင်းနဲ့မောရှေကိုစော်ကားတယ်ဒါကြောင့်လေမောရှေကဘုရားတည်ခိုင်းတဲ့အခါကိုသွားခြင်းသူမြင်တယ်အကြိုင်းမြင်တယ်အတိတ်မြင်တယ်အခုဣသေလလူကြီးဘယ်တော့တိုင်းဆိုင်တယ်သူတို့ကိုချစ်ပြီးတော့သူတို့ဘဝအတွက်အစီခံပေးခြင်းနှလုံးသားရှိတော်သူကိုလေအခုသူတို့စော်ကားတော့ပြောတာတခါနေရာမှာလေအဲ့လိုသားသမီးရှိမိဘကသားသမီးအိမ်ကိုချစ်လို့စေတနာနဲ့အစီခံပေးပြီလေတခါတည်းသားသမီးတွေကမိဘတွေကိုလေစော်ကားတာရှိတယ်တခါတည်းအသေးတော်ထဲမှာလည်းရှိတယ်ဓမ္မဆရာအမှုတော်ဆောင်တွေကချစ်တဲ့အတွက်ကြောင့်သူတို့ဝင်ရတဲ့အစီခံပေးနေတာလေစော်ကားတဲ့လူရှိတယ်ဒါတတိပြုပါအမှန်တမ်းအောက်တန်းကြပြီးတော့ရုပ်ရတဲ့နှလုံးသားတွေဣသေလလူတွေမှာရှိတယ်ကဲတော့ကြုံဖြစ်တာတော့နေသေးတယ်ဒီလိုလိုမျိုးကြုံဖြစ်တာတော့နေသေးလို့ပြောတခါတည်းမှာမိသားစုတွေမှာကျွန်တော်တွေ့ရတယ်မိဘတွေကသူတို့ကကိုယ်ဆောင်ရဲကနေငယ်ငယ်ကြီးတဲ့ကြီးမိဘတွေကချစ်တဲ့စိတ်နဲ့အရှိခံပေးနေမိဘကိုကျေးဇူးနာမလဲစော်ကားတဲ့သားသမီးရှိတယ်
ဒီလိုပဲသာသနာထဲမှာအသင်းတော်ထဲမှာနော်ကိုယ့်ရဲ့ဝိညာဉ်ရေးအအစီခံနေတဲ့ဆရာသမားတွေစော်ကားတဲ့လူတွေအများကြီးပဲပြစ်မှားတဲ့လူတွေအများကြီးပဲအခုဒီတိတိလာလူမျိုးနဲ့တူမောရှေကသူတို့ကိုချစ်တဲ့အတွက်ကြောင့်နတ်တော်ကမှသူအေးဆေးနေလို့ရတယ်သူသွားကြည့်တယ်ဘာလို့ပေးနိုင်လဲသူဘာလို့ပေးနိုင်တယ်လဲသူသွားကြည့်တယ်လို့ပေးနိုင်တာသူတို့ပေးခဲ့လိုက်တယ်လူတယောက်ရဲ့အသက်ကိုတတ်ဖို့မလွယ်ဘူးသူလို့ပေးနိုင်တော့သူတို့ပေးခဲ့နောက်တစ်နေ့သူပြန်သွားတယ်ဘာလို့ပေးနိုင်လဲသူသွားကြည့်တဲ့အခါသူ့ကိုပြောတယ်ငါတော့အပေါ်မှာအချီးမှုပြင်းမင်းကိုဘယ်သူခံပြီးမင်းပါလာဝင်ပြီးရှာရှိတာလေတစ်ခါတည်းပါလေယုံကြည်သူဖယားသားသမီးဖြစ်ပါရဲ့လေမိမိဘဝအတွက်အစေခံပေးနေတဲ့သူတွေကိုစော်ကားတဲ့နှလုံးသားတွေအသက်တာရှိတယ်လေအဲ့ဒါကလေမိုးပေါ်ပေါ်ပြီးစလူထွေးတယ်အဲ့လိုပေါ်ပါတို့တော့မောရှိဟာဒီတေလာလူမျိုးတွေအတွက်အစေခံပေးတဲ့နှလုံးသားရှိတဲ့အတွက်ကြောင့်နတ်တော်ဘုရားနေပေါင်း40နေတယ်တောထဲမှာနေပေါင်း40နေတယ်သူအသက်80ပြည့်တဲ့အခါဘုရားကခြုံပုတ်ပါမီးလာဘူးထင်ရှားတာမောရှိအောင်တော့ခြုံပုတ်ကမီးရမလောင်ဘူးဖြစ်တယ်မီးတော့ရှိတယ်မီးရမလောင်တော့အော်တော့သွားကြည့်တော့မောရှိဒါပဲဒီငါလူမျိုးတွေကိုတော့ရင်းတော့ဘုရားကသူ့ခိုင်းတာဘုရားကသူ့ထင်ရှားပြမောရှိအသက်80ရောက်တဲ့အခါသူစေတနာစိတ်နဲ့အစေခံပြီးပေါ်သွားတဲ့အခါသူ့ကိုစော်ထားခဲ့တာသူသိတယ်အဲ့ဒီကောင်လေးကသူထွက်ပြေးရတာနန်းတော်ကနေဘာလို့ဒီကြားတော့ပြီလေဒီကောင်လေးပတ်စပတ်စီလို့ပြောတာဟုတ်လားအဲ့ဒီတဲ့ကနန်းတော်ဒီကြားတော့မောရှိကတောထဲထွက်ပြေးရတာဒီလူတွေကြောင့်မောရှိတောထဲမှာဒုက္ခသွားရောက်နေပြီဒါပေမဲ့အခုဖခင်ကပြောတယ်အဲ့ဒီလူတွေကိုပြန်သွားခဲ့ပါလေသူတို့ဘဝအတွက်သွားပြီးအစေခံပေးပါလို့ပြောတဲ့အခါမောရှိနင်းတယ်ခါခါတက်ကဘုရားသခင်ပြောတဲ့အခါမောရှိကဝန်ခံတယ်မောရှိသွားတယ်ဣသေလလူမျိုးကိုကြုံတော်ကနေလွတ်မြောက်ဖို့ရတယ်တော့ဥဆောင်ပြီးခေါ်ပြီးပြီဣသေလတမျိုးသားလုံးတဲ့အစေခံပေးတယ်ကြည့်မောရှိကဘယ်တော့မြင့်မြတ်တော်သူဖြစ်လဲဆိုလို့တခင်ယေရှုကအသေးခံဖို့နီးလာလူသားတွေအဖြစ်ပဲအသေးခံဖို့နီးလာတဲ့အချိန်မှာတခင်ရှိနှလုံးသားကြည်ကွဲတယ်အမှုတော်ဆောင်ရင်းနဲ့လူတွေရဲ့ညင်ပယ်မှုပြဿနာရှာမှုတွေများလာတဲ့အခါတခင်ယေရှုကတောင်ပေါ်တက်ပြီးတော့မှအေးစစ်စစ်လေးဆူတောင်းမယ်လို့တဲ့အခါမောရှိနဲ့အေလိယပေါ်လာတယ်တခင်ယေရှုလာအားပေးစကားပြောတယ်တခင်ယေရှုကဖန်ဆင်းရှင်ဘုရားသူတို့ကိုဖန်ဆင်းခဲ့တဲ့ဘုရားတော်ဒါပေမဲ့လူစားကြီးခံတဲ့အခါတခင်ယေရှုသွားဆူတောင်းတဲ့အခါကောင်းကင်ဘုရားဘုရားကမောရှိနဲ့အေလိယကိုလွတ်လိုက်တယ်မောရှိသွားတခင်ယေရှုကိုသွားအားပေးလိုက်ဟုတ်သူ့ကိုဖန်ဆင်းခဲ့တဲ့ဘုရားကင်းကင်းရှင်ကိုယ်တော်ကလေးသွားအားပေးပြီးစကားပြောရတဲ့အချိန်လေးပြမောရှိကိုဘုရားကြီးရောက်လာတာအစေခံခြင်းဆိုတာတကယ်ကြီးမြတ်ခြင်းလို့နားလည်ရဒါကြောင့်မြင့်မြတ်တဲ့နှလုံးသားရှိတော်သူကလည်းအစေခံခြင်းနဲ့အသက်ရှင်မောရှိဟာဘုရားကင်းလို့ပဲမြင့်မြတ်တဲ့နှလုံးသားရှိတော်သူဖြစ်တယ်ကြီးမြတ်တော်သူလည်းဖြစ်တယ်